သည်ပဲကျွန်တော်တို့အားလုံးရဲ့အောင်မြင်မှု We are one We are Myanmarကျတပ်ဒီနီက screen actor group ပွဲကိုတက်ရောက်လာတဲ့မင်းသားတွေဟာ California တောင်စင်အုပ်ကဆယ်နှစ်ယောက်တည်ဆုံးခဲ့တဲ့လူအစုလိုက်တနက်ပစ်ခံရတာနဲ့ပတ်သက်ပြီးမှတ်ချက်ပေးခဲ့ကြပါတယ်။ Foundation ဟာ Studio ရဲ့အလုပ်အမှုဆောင်အဖွဲ့ဝင် Jeffrey Katzenberg, Writer Spike Lee နဲ့မင်းသား Harrison Ford တို့ကိုဂုဏ်ပြုခဲ့ပါတယ်။ Well, I think that this guy in the White House အင်ပီရိုကလူတွေစီမှာဒီဟာတွေအလုံးအသွက်တာဝန်ရှိတယ်လို့ထင်တယ်။ဩဇာအာဏာတွေတူလုံနေတယ်။သူရဲ့နောက်ဆက်တွဲကနေပြန့်ကုန်တာပဲ။ကျွန်တော်တို့တွေဟာအမေရိကန်ပြည်ထောင်စုတမိုင်းမှာမယုံရတဲ့အခိုက်အတန့်မှာနေထိုင်နေရတယ်။ဘုံထူးနေကဖြစ်ဆိုအကြောင်းမေးခဲ့တဲ့အချိန်မှာလီကထရန့်ကိုအပြစ်တင်ခဲ့ပါတယ်။ပွဲကိုတက်ရောက်လာတဲ့အမ်မီဆုရှင်ဟင်နရီဝင်းကလာကလည်းလက်ရှိသမ္မတရဲ့ပြစ်ဒဏ်တယောက်တော့မဟုတ်ပါဘူး။